ဟုတ <Okay, S 2> mm ်ကဲ့ဒီတရားမေးထားတာတော်တော်လေးရှည်ပါတယ်။အဲသူပြောပြတာက YouTube တော့မှာဆိုရင် information share တဲ့သူတွေက Indian တို့ Philippines တို့เนี่ยတခြားဟာတွေပဲများတယ်ပေါ့နော်။ဟုတ်ပါတယ်။ Indian တို့ Filipino ဆိုတာကသူတို့တွေတယောက်ယောက်သွားပြီဆိုရင်သူတို့ကတစ်ဆွေတစ်မျိုးလုံးသူတို့ကခေါ်လာတာပေါ့နော်။ဒါကြောင့်မလို့လဲသူတို့တွေနိုင်ငံခြားမှာဆိုရင်သူတို့တွေအကြီးဆိုးနေတာပေါ့။ကျွန်တော်ညီမကြီးကြတော့ကိုရောက်သွားပြီကိုအဆင်ပြေသွားပြီဆိုရင်ပစားပိတ်နေကြတာများပါတယ်။တခြားလူတွေကလည်းတော့ အကိုလူတွေဝင်လာပါတော့စိုးရိမ်တဲ့အကျင့်လေးတွေရှိတတ်ကြပါတယ်။ဒါညမာတိုင်းတော့မဟုတ်ဘူးပေါ့နော်။အခုလူပြောလို့ရိုင်းသွားတယ်ဆိုရင်လည်းတောင်းပန်ပါတယ်။ဘာလို့အဲ့လိုပြောလဲဆိုတော့ကျွန်တော်ရောက်ခါစားအကိုမလို့တဲ့သူတွေရို့ခြေမိုးနေတဲ့သူတွေနဲ့ကြုံခဲ့ဘူးလို့အဲ့လိုပြောတာပါ။နောက်မှအဲ့ဒါကို live in ကနေတာလေးမှာကျွန်တော်ထည့်ပြီးတော့ပြောပြပါမယ်။ Okay မေးခွန်းကိုတွားရအောင်။ IELTS ကိုဘယ်လိုလေ့လာပြီးတော့ဘယ်မှာဖြေခဲ့တာလဲ။အကိုလူချင်းနဲ့ဗန်းရဖို့ပြင်ဆင်ခဲ့တာရယ်။ဖြေခဲ့ရတဲ့ experience လေးတွေကို share ပြပါတော့။ ကျွန်တော်ရင်ဗီဒီယိုထဲမှာလည်းပြောထားပါတယ်ကျွန်တော် IEDS စုစုပေါင်းဆามိုးရးဂါဖြည့်ခဲ့ပါတယ်စင်ကာပူက British កောင်းဆဲမှာဖွင့်တဲ့920လားမသိဘူးအဲ့လိုတင်ဒန်းတစ်ခုကိုတက်ခဲ့တယ်အဲ့ဒီတင်ဒန်းကဆามိုးရဲ့ format လောက်ပဲတင်ပါတယ်ပြီးတော့အစေးနှစ်ခွတော့ရေးခိုင်းပြီးတော့တို့စစ်ပြေးတယ်ဗောနောတိတ်ပြီးတော့အကျိုးမရှိဘူးလို့ကျွန်တော်ခံစားရပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်အဲ့မှာတက်ပြီးတော့နောက်တခြားတင်ဒန်းတွေဘာမှမတက်ဖြစ်တော့ဘူးကျွန်တော်ဘာလုပ်လဲဆိုတော့ပထမတစ်ခေါက်ဖြည့်လိုက်တော့ over 0.5လောက်ရတာပေါ့เนาะဒါပေမဲ့အလုံးကခဏမှမရတဲ့အတွက်ကြောင့်မလို့ကျွန်တော်နောက်ထပ်နှစ်လာချားတစ်ခါကျွန်တော်ဖြေခဲ့တယ်ကျွန်တော်ညီမလူမျိုးတွေက writing နဲ့ speaking မှာအားနေတတ်ပါတယ်အကုန်လုံးတော့မပြောဘူးเนาะ immigrant လောက်ဖို့အတွက်က IELTS general ဖြေရပါတယ် IELTS general မှာ writing မှာဆိုရင် part 1က letter ရေးရတာပေါ့เนาะစလုံးပေါင်း150ရှိတဲ့ letter ကိုရေးရပါတယ်အဲ့ဒါတော့လူတိုင်း တော့လွယ်ပါတယ်။ဘာမှသွားထိလဲဆိုတော့ part 2မှာ essay 250စလုံးပါတဲ့ဟာရေးရတဲ့နေရာမှာ draw များများအခက်ခဲပါတယ်။အမှန်တကယ်ဘယ်လို scenario နဲ့သင်ရမလဲဆိုတော့ whole template နဲ့သင်တဲ့ scenario နဲ့ဆိုရင်ပို့ပြီးတော့ဖြေအောင်မထင်ပါတယ်။ဒါကျွန်တော်ကနေတာရောက်မှ తీ တဲ့ template ပါ။ ဒီ template အတ so, so, well, so, an no ိုင်းဝင်အောင်ရေးနိုင်ပြီဆိုရင်ဒါခဏမှန်းတဲ့အထက်ရနိုင်ပါတယ် YouTube မှာလည်း writing နဲ့ပတ်သက်ပြီးပြောထားတဲ့ဗီဒီယိုတွေအများကြီးရှိပါတယ်နောက်မှစိတ်ဝင်စားရတဲ့သူရှိတယ်ဆိုရင်ကျွန်တော် writing နဲ့ပတ်သက်ပြီးတော့ကျွန်တော်သိတဲ့ tip တွေကို share ပေးခြင်းပါတယ်ကျွန်တော် British Council မှာသင်တန်းတက်ပြီးတော့သိပြီအချို့မရှိလို့အဲဒီနောက်ပိုင်းမှာတော့ကျွန်တော်ဘာသင်တန်းမှမတက်တော့ပါဘူး Cambridge IELTS စသောက်တွေ1 to 12လောက်မသိဘူးရှိတယ်အဲ့ဒါတွေနဲ့ပဲလေ့ကျင့်ခဲ့ပါတယ် software 3-4ခါလောက်ဖြည့်ပြီးတော့ reading နဲ့ listening ကတော့တော်တော်လေးကိုအကျင့်သားရနေတော့ရှင်းမှတ်ကလည်းပြေမလွတ်တော့ပါဘူး။ဒါပေမဲ့ writing နဲ့ speaking မှာတော့ခုနမဲ့လောက်ထိမရနိုင်သေးပါဘူး။အဲ့ဒီမှာကျွန်တော် writing နဲ့ speaking အမှတ်တိုးအောင်လုပ်လို့ရတဲ့လျှို့ဝှက်ချက်တခုကိုကျွန်တော်သိခဲ့ပါဗါး။စင်ကာပူကအင်္ဂလိပ်စာအရင်ကောင်းတဲ့နိုင်ငံဆိုတော့သူရဲ့ဆန်နှုန်းကလည်းမြင့်တာပေါ့နော်။လာပြည့်ရတဲ့သူတော်များများကလည်း writing နဲ့ speaking နဲ့လမ်းပြောင်းနေအောင်ပြောနိုင်တော့ကိုယ်ကသူတို့နဲ့ရှင်ပြီးဖြေတဲ့ခါကျတော့ကိုယ်ကညံ့တယ်လို့ဖြစ်သွားတာပါပေါ့နော်။ အဲ့မှာကျွန်တော်လည်းအင်မီဂရိတ်လုပ်ဖို့ IRD ရဲ့စာမေးပွဲကိုခဏခဏဖြေနေတဲ့တကင္ချင်းတျောက်ကကြိုးပြတာပါဗောနော။ Writing နဲ့ Speaking အမှတ်ကိုတိုးချင်နေဆိုရင်အင်္ဂလိပ်စာညံ့တဲ့နိုင်ငံမှသွားပြီးဖြေပါတဲ့။ तू ကလည်းသူ့ရဲ့နောက်ဆုံးတစ်ခေါက်ကို तू ကစင်ကာပူမှာနေရတာနဲ့ तू ကဘဏ်ကောက်မှာသွားဖြေတာပါဗောနော။အမှသူအမှတ်တွေလမ်းပြောင်းနေအောင်ရခဲ့တာပါဗောနော။ဒါနဲ့ကျွန်တော်လည်းကျွန်တော်ရဲ့၅ချိန်မောက်စာမေးပွဲကိုကျွန်တော်စင်ကာပူကနေပြီးတော့မန္တလေးထိသွားဖြေခဲ့ပါဗါတယ်။အဲ့ဒီမှာကျွန်တော် Writing ကို9မှတ်ရခဲ့ပါဗါတယ်။ ဒါရတ um ော့ညီမဘီကအမှတ်ပေးတာရရရောလို့လားကိုကပဲခဏခဏဖြေထားလို့စာမွေးအထာနဲ့နေလို့လားဆိုတာကျွန်တော်တတ်အာမပြောနိုင်ပါဘူးဒါပေမဲ့စာလုံးမှာတော့ကျွန်တော် writing က6 6.5ကနေမတက်ပါဘူးအဲဒါကြောင့်ကိုကအင်္ဂလိပ်စာအရင်ကောင်းတဲ့နိုင်ငံမှာဖြေလို့အမှတ်ကဒုံရင်းဒုံရင်းဖြစ်နေလေဆိုရင်အင်္ဂလိပ်စာညံ့တဲ့နိုင်ငံတခုမှာအလဲသွားရင်လည်းသွားဖြစ်ကြည့်လို့ရပါတယ် နောက်ခုမိထားတာက express entry အကြောင်းရယ် proof of fund အကြောင်းရယ်နောက် express entry ရရင် spouse က open web ပါမဲနဲ့ဘယ်လိုခေါ်ရသလဲပေါ့เนาะအမှန် express entry အကြောင်းကိုရှင်းပြထားတဲ့ youtube video တွေအများကြီးရှိပါတယ်အခုကျွန်တော်တခါတည်း express entry သဘောတရားကိုပြောပြရအောင်ဆိုရင်အဲ့သူရဲ့ express entry website မှာကိုရဲ့အသေးစိတ်တွေကိုရိုက်ထည့်ပြီးတော့ကိုက छौपो एलिजिबल ဖြစ်လားမဖြစ်ဘူးလားစစ်ကြည့်လို့ရပါတယ်တကယ်လို့ကိုကအမတ်ဒီအားလုံးပေါင်းလိုက်လို့69မှတ်ပြည့်ပြီဆိုရင်ဒါ एक्सप्रेस အင်ထရီပရိုဖိုင်ဖွင့်လို့ရပါတယ်69မှတ်ပြည့်ဖို့ဘာတွေ ਨੇ စစ်လဲဆိုတော့ကိုရဲ့အသက်ရယ်ကိုရဲ့ပညာရေးအချင်းရယ်ပြီးတော့ကိုရဲ့အလုပ်အကိုင်အတွေ့အကြုံတွေရယ်ကိုရဲ့အင်္ဂလိပ်စာအရည်အချင်းရယ်ပြီးတော့ကနေဒါမှာွေမျိုးသားချင်းရှိတာမရှိတာစတဲ့ အမတ်ဒီအကုန်ပေါင်းတွက်လိုက်တဲ့အခါမှာ66မှတ်ပြည့်တယ်ဆိုရင်ဒါ express entry profile ဖွင့်လို့ရပါတယ်။တော်တော်များများကဘယ်မှာအမတ်ညော့သွားလဲဆိုတော့အသက်မှာအမတ်ညော့တယ်ပြီးတော့အင်္ဂလိပ်စာမှာအမတ်ညော့ပါတယ်။အသက်ကကျွန်တော်ထင်ね35နှစ်ကျော်ရင်လာမသိဘူးအမတ်တွေကတဖြည်းဖြည်းညော့သွားတာပါဘောနော်။အဲ့ဒီမှာတချို့အသက်ကြီးသွားတဲ့သူတွေကအသက်နဲ့ပတ်သက်ပြီးတော့အမတ်ကညော့သွားတဲ့အတွက်ဒါ ieds အမတ်ကိုပို့ရအောင်လုပ်ပြီးတော့ပြန်ပြီးတော့ live update ပါတယ်။ကဲထားသွားတော့ကိုယ်က66မှတ်ပြည့်လို့ is pre entry account ဖွင့်ပြီးတော့ရင် CRS score ဆိုတာရရပါတယ်။တော့ကိုက CRS score တိတ်မကောင်းလို့ဆိုရင် CRS score 400လောက်ပဲရတယ်ဆိုတော့အဲ့မှာတခြားသူတွေက CRS score 450 480 460 900ရတဲ့သူတွေရှိရဲဆိုတော့ तू ကတလားတစ်ခါလားတလားနှစ်ခါလားမသိဘူး तू ကမဲနိုင်တာဗောနောဒီတလားမှာဆိုရင် तू အရောက်900ရွေးမယ်ဆိုရင် तू က CRS score အမြင့်ဆုံးကနေပြီးတော့ เจ้า900ကိုဆာရွှေးတာပေါ့เนาะကြီးစင်ငယ်လိုက်နဲ့ရွှေးတယ်ဆိုတော့အဲ့ဒီမှာကိုယ်က CRS score name နဲ့ဆိုရင်ဒါကိုယ်ကသူရွှေးလိုက်တိုင်းကိုယ်အဲ့လေကိုရောက်မှာမဟုတ်ဘူးပေါ့เนาะဒါမဲ့ CRS score name နဲ့လူရည်ကြီးပဲဖြစ်နေတယ်ဆိုရင်တော့ဒါကိုတို့အခွင့်အရေးရှိတာပေါ့အဲ့ဒီအချိန်မှာ Provincial Nomination Program ဆိုတာပေါ်လာပါတယ် provincial nomination program ဆိုတာက province တခုချင်းစီတိုင်းမှာ provincial nomination website ဆိုတာရှိပါတယ်။အဲ့ဒီအခါမှာကိုက CRS score မှာအမှတ်နေနေတယ်ဆိုရင်အမှတ်တိုးအောင်လုပ်လို့ရတဲ့နည်းလမ်းတစ်လမ်းရှိပါတယ်။တခါတော့ IRDS ဆောင်ဝဲကိုကိုရထားတဲ့အမှတ်ထက်များအောင်ပြင်မယ်ဆိုရင်ဒါအမှတ်ကနည်းနည်းလေးဒါ CRS score ကနည်းနည်းလေးပိုတိုးလာနိုင်တာပေါ့နော်။နောက်တစ်ခုကတော့ provincial nomination ပေါ့နော်။ကိုကအဲ့ဒီ province တွေရဲ့ website တွေကို ប្លាច់ជីវားပြီးတော့គូយស្គី ਨੇ ប៉ះតពីတော့ best province မှာရှိតលែបเนาะឥឡូវខណៈខ្នាត់ទោះစ်ពីបាစ်ពីឡៃទៅគូយស្គីហូអីប្រវិនស៍မှာលូអត់ដែរស្រို့យင်អ ማ ទွားពីတော့လျှောက်ទៅយ៉ាងប alé ឧបមា Ontario បเนาะ Ontario ဆိုរាសិញ្ញាថ្ងៃនេះលូននិយាយថាប៉တော့គូអាលេសិញ្ញាថ្ងៃស្រို့យင်ដល់គូអាអីមកគូអាអី Ontario Provincial Nomination Website မှာទွားពីတော့ Expression of Interest ဆိုរាទွားပြយ៉ាងប alé အဲ့ပါလို့တာလဲဆိုတော့သွားပြီးရေဂျစ်စတာလုပ်ရတာပါเนาะကျွန်တော် nga အဲ့ဒီ province မှာနေချင်းပါလေနေချင်းပါလေဆိုပြီးတော့သွားပြီးတော့ဒီကလေးကကိုကအဲ့ဒီ provincial nomination မှာရွေးခန့်ရပြီဆိုရင်ကျွန်တော်တင်တဲ့အမှတ်600လာမသိဘူးရပါတယ်အဲ့ဒီ600ကကိုရဲ့ CRS score ထဲမှာ ပေါင်းထဲလို့ရပါတယ်။အဲ့ဒီမှာထားပါတော့ကိုက CRS score <m uch> ၄၀၀ပဲရှိတယ်ဆိုရင်ကိုက Provincial Nomination မှာကိုက invite လောက်ခံရတယ်ဆိုရင်၄၀၀နဲ့၆၀၀ပေါင်းလိုက်တော့ဒါ၁000ဖြစ်သွားတာပါเนาะ။အဲ့ဒီတော့ကိုက CRS score အမြင့်ကြီးဖြစ်သွားတဲ့အတွက်ကိုက तेजा ပေါ့ Skilled Immigrant Visa ရမှာပါเนาะ။အဲ့ဒါကြောင့်မလို့ကိုက CRS score နည်းနေတယ်ဆိုရင်ကနေဒါကိုလာဖို့အရင်အားထပ်တန်နေတယ်ဆိုရင်ကနေဒါမှာရှိတဲ့ Province တွေတိုင်းရဲ့ Provincial Nomination website တွေမှာကိုရဲ့ skill ကိုသူတို့ခေါ်သလားဆိုတာသွားသွားစစ်ကြည့်ပြို့လို့ပါတယ်။ ပြန်တော့အဲ့ဒီ promotion nomination ဆိုတာလေသူကအကန့်တနဲ့ခေါ်တာပေါ့နော်။ဦးမဒူနာပြုတ်အရောက်တရာခေါ်မယ်ဆိုရင်ကိုကအဲ့ရောက်တရာလည်းဝင်ဖို့အတွက်ကိုကိုကအမြန်လုပ်ရမှာပေါ့။ຖ້າວ່າတော့ now probation အခုမှຈະတော့ ID နဲ့ပတ်သက်တဲ့လူတွေအရောက်900လိုချင်တယ်ຖ້າວ່າတော့အမကကိုကအဲ့ရောက်900လည်းဝင်ဖို့ကိုကအမြန်လျှောက်ဖို့လုပ်ပါတယ်။အဲ့တော့မလို့ဒီ express entry လောက်တဲ့အခါမှာ information တွေကိုအားလုံး update ဖြစ်နေဖို့လုပ်ပါတယ်။အဲ့လို update ဖြစ်ဖို့အတွက်ကိုကိုတိုင်းလေ့လာရပါတယ်ဘယ်သူမှကိုတို့အတွက်လေ့လာပေးမှာမဟုတ်ပါဘူး။ နောက်တစ်ခုက proof of fund ပေါ့เนาะ proof of fund ဆိုတာကကျွန်တော်ကြတော့100တောင်းကတယောက်ထဲ100တောင်းပါเนาะအိတ်တယောက်စာအတွက်ကျွန်တော်တော့ကတယောက်စာအတွက်10,000 3,000ပြရပါတယ်ကနေဒီယန်ဒေါ်လာပေါ့เนาะတကယ်လို့ကိုယ်ကမိန်းမတွေသားသမီးတွေပါလာတယ်ဆိုရင်တော့သူတို့အတွက်ပါပတ်စံအမောင်းကတိုးသွားတာပေါ့เนาะနောက်တစ်ခုက express entry ရရင် spouse ကို vợ mình နဲ့ဘယ်လိုတခါလဲခေါ်ရလဲတဲ့အမှန် express entry လျှောက်တဲ့အချိန်မှာကိုယ်ကအိမ်အောင်ကြပြီးသားဆိုရင်ကိုယ့်ရဲ့မိန်းမတွေကလေးတွေပါတခါလဲထဲလျှောက်ရတာပါအဲ့ဒီတော့ กลไอ้ is play out ที่ม <im> ักว่าจะได้เข้าไปဆိုရင်ဒါအလုံးတပါတယ်အတူလာလုပ်ရပါဘီဒီ open web permit တင်မလိုတော့ပါဘူးနောက်မှကျွန်တော်အစီအပြည်တယ်ဆိုရင် express entry အကြောင်းကိုပဲတက်တက်ပြောပြမဲ့ video တစ်ခုကျွန်တော်ထက်တင်ပေးပါမယ်နောက်မေးခွန်းကအကြောင်းနဲ့ပတ်သက်ပြီးတော့မေးထားတာဗောနော international student နေလာမယ်ဆိုရင်ဘယ်လိုလောက်ရလဲပေါ့แคนาดาဆိုတဲ့နိုင်ငံက visa ရဖို့တော်တော်ခက်ပါတယ်ဒါတများတွေကိုစိတ်တကြောက်အောင်ပြောတာမဟုတ်ပါဘူးဒါကိုယ်တိုင်ကြုံနေဘူးလို့အမှန်တမ်းပြောပြတာပါ အဲ့တော့ကနေဒါမှာចောင်းလာတတ်မယ်ဆိုရင်အရင်ဆုံး배ຈောင်းတတ်မှလည်းဆိုတာជួយရမှာបងเนาะအဲ့မှာတချို့လူတွေကទីផ្សារ나မលិတော့ចောင်းပြៀនပြီးយោទៅပြီးတော့ ਛ ောက်လိုက်တယ်ပြီးတော့លាដက်လိုက်တယ်ပြီးတော့ចောင်းပြီးတော့ពួកអ្នកနေလို့မရတော့ပြန်ရတဲ့သူတွေလည်းရှိတာបងเนาะအဲ့မှာចောင်းဆိုတာណမျိုးရှိပါတယ်တစ်ခုက private ចောင်းမှာနောက်တစ်ခုက public ចောင်းမှာ public ចောင်းတော်တော်များများကចောင်းပြီး ஏ ဆိုရင် web payment နဲ့ဆက်ပြီးយោနေလို့ရပါတယ်ឧទាហរណ៍ကိုတက်တဲ့ចောင်းက2នាទីကြာတယ်ဆိုရင် web payment နဲ့2នាទីកနေ더라မှာနေလို့ရပါတယ် တကယ်လို့ကိုက private ကျောင်းမှာတက်ခဲ့တယ်ဆိုရင်အဲ့ကျောင်းကကျောင်းပြီးသွားပြီဆိုရင် web permit နဲ့နေလို့ရချင်းမှာရပါမယ်။အဲ့မှာကိုတက်မဲ့ကျောင်းကိုဒီ website မှာသွားပြီးတော့ဆစ်လို့ရပါတယ်။ကိုတက်မဲ့ကျောင်းက DLI number ရှိသလားပေါ့နော်။ DLI ဆိုတာ Designated Learning Institution number ပါ။ Okay ဒီမှာဆိုရင် Okay ဒီမှာဆိုရင်ကျွန်တော်ရိုက်ထည့်လိုက်တယ်။ Vancouver Career College အဲ့မှာဆိုရင်ဒီမှာပြထားတယ်။ Offer PGW PGW ဆိုတာ Post Graduate web permit ပေါ့နော်။ မနောလို့ပြထားပါတယ်အဲ့ဒါဆိုရင်ចောင်းပြီးရင်ဝប៉မင်မရဘူးបងเนาะဒီမှာကျွန်တော်ចောင်းណេមယ်សិនឌူរဲ့ Vancouver Community College ကိုကျွန်တော်យ៉ៃထည့်လိုက်ပြီးဆိုရင်ဒီမှာ yes လို့ပြထားပါတယ်ဒါဆိုရင်ចောင်းပြီးသွားရင်ဒီမှာဝប៉မင် ਨੇ សានနေលុយយារပါបងเนาะအဲ့ဒါចောင်းមလို့ចောင်းឆောက်တဲ့အခါမှာគូอ่ะចောင်းပြီးလို့ဒီမှာနေပြီးတော့អលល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 ល နောက JA ်ထပ်မိထားတာကကိုယ့်ရဲ့ spouse ကို open web ပါမေးအနေနဲ့ခေါ်ရဆိုရင်တော့ဘယ်လိုလုပ်ရမလဲ spouse အနေနဲ့က IEDS လို့သိလားကျွန်တော်ထင်တယ်အเจ้าသားအနေနဲ့လာပြီးတော့ကိုယ့်ရဲ့ spouse ကိုတခါလဲခေါ်လာခြင်းနဲ့ဆိုရင်တော့ open web ပါမေးနဲ့လာရတာပေါ့เนาะဒါပေမဲ့ไอ้တယောက်က IEDS တေးဖြည့်စရာမလို့ဦးထင်ပါတယ် तू อ่ะဒီလာပြီးတော့ तू อ่ะဒီလာပြီးတော့အเจ้าလာတက်တာမဟုတ်တာကို我ကပဲအเจ้าတက်မှာဆိုတော့ IEDS ကအเจ้าသားအဲ့အတွက်ပဲလိုမယ်ထင်ပါတယ် နောက်မြေထားတာ international student နဲ့ express entry နဲ့ဗီဇာပို့ပြီးအ승ပြေလဲဆိုတော့ express entry ကအ승ပြေတာပေါ့။ဘာလို့လဲဆိုတော့ကိုကကနေဒါရောက်ရောက်ချင်းဗီအာတန်းဖြစ်တယ်ပြီးတော့ရောက်ရောက်ချင်းအလုပ်လုပ်လို့ရတယ်။ရောက်ချင်းပဆက်ရှာလို့ရတာပေါ့နော်။အเจ้าသားအနေနဲ့ကြတော့ကိုကပဆက်အများကြီးပောက်ပေးပြီးတော့အเจ้าတစ်နှစ်ဒါမှမဟုတ်နှစ်နှစ်တက်တာအเจ้าပြီးမှအလုပ်လုပ်မှပဆက်ရတာဆိုတော့ဒါအရင်ကြီးများတာပေါ့နော်။အဲ့ဒါကြောင့်မလို့ကိုက express entry နဲ့ရနိုင်တဲ့အနေအထားမှရှိရယ်ဆိုရင်အချိန်မဖြုံးမဲ့နဲ့အမြန်ဆုံး ရှင်ယူပြီးတော့ express entry ကိုတခါလဲရအောင်လုပ်ပါဒါမှမဟုတ်ကိုကအသက်ကကြီးသွားလို့ပဲဖြစ်ဖြစ်အင်္ဂလိပ်စာအရန်မကောင်းလို့ပဲဖြစ်ဖြစ်အာနောက်ပြီးတော့ကို့မှလည်းဘွယ်ကောင်းကောင်းဂန်းဂန်းမရှိတာဦးဆိုရင်တော့ဒီနိုင်ငံမှာ international student အနေနဲ့လာလာပို့ပြီးတော့သင်တောမယ်လို့ထင်ပါတယ် express entry နဲ့ရသွားရင်တော့ဒါကနေဒါရောက်တာနဲ့ဒါ PR တန်းရပါတယ်ဂျောင်းဂျောင်းတက်ဖို့လာတဲ့ဆိုရင်တော့ဂျောင်းပြီးရင်အလုပ်လုပ်ရမှာပြီးရင်အလုပ်လုပ်ပြီးမှာပဲအဲ့အတွေ့အကြုံတွေနဲ့ကနေဒါမှာတက်ခဲ့တဲ့ qualification တွေနဲ့ပေါင်းပြီးတော့ PR တင်မှာ PR ရပါတယ်။အဲ့ဒါကြောင့်မလို့ဖြစ်နိုင်နေဆိုရင် Explentry နဲ့လာတာကအကောင်းဆုံးပါပဲ။ဒါမှမတချို့တွေလည်းမဖြစ်နိုင်လို့အကြောင်းသားအနေနဲ့ဟန်ပြအကြောင်းလာတက်တဲ့သူတွေလည်းအများကြီးရှိပါတယ်။ကျွန်တော်ရဲ့စင်ကာပူ PR Expire ဖြစ်သွားပါပြီ။အဲ့မှာ Renew လုပ်တဲ့အခါမှာ Renew လုပ်တာမရတဲ့အတွက်ကျွန်တော် Cancel လုပ်လိုက်ရပါတယ်။အခုကျွန်တော်စင်ကာပူ PR မရှိတော့ပါဘူး။နောက်ဆုံးမိထားတာကကနေဒါရဲ့အလောက်ကောင်ရှာလို့ရတဲ့နီလန် Working Environment အကြောင်းနေဖို့ထိုင်ဖို့ ကလေးအင်ရှားမလဲပြီးတော့ကနေဒါမှာဆို resume နေဘလိုပြင်ဆင်သင့်လဲ working hour payment and tax အကြောင်းပြောပြစေချင်ပါတယ်ဒါတွေကနောက်မှပူရမယ့်ကိစ္စတွေပေါ့เนาะအရင်ဆုံး visa ရအောင်အရင်လုပ်လိုက်ပါအောင်လို့ပြောခြင်းပါတယ်ဒါပေမဲ့အတူတွုံးပြီးတော့ပြောလိုက်ပါမယ် working environment ကဘလိုလဲဆိုတော့ဒီမှာဒီမှာဆာလုံနဲ့မတူတာဒီမှာအလုပ်လုပ်ရတာတော်တော်ပြင်းမှုကောင်းပါတယ်လူတွေက team work မရှိဘူးလို့ကျွန်တော်ခံစားရပါတယ်အကုန်လုံးကဆရာတွေကြီးပဲတပည့်ဝင်မရှိဘူးဒီမှာအင်ရှားကတော့ website တွေရှိပါတယ် website တွေထဲရရှာလို့ရပါတယ်ပြီးတော့ facebook marketplace ထဲကနေလည်းအင်းရှာလို့ရပါတယ်အိ new immigrant အနေနဲ့ကတော့ဒီလိုရောက်လာခြင်းတို့က airbnb နဲ့အဲဒလာလောက်နေလိုက်တာဗောနော်ပြီးတော့မှဒီရောက်မှအိနေတို့စိတ်ကြိုက်လက်ပတ်ပြရှာတာဗောဒါဒရောများများဒီလိုလုတ်ပြီးတော့ပဲလာကြတာများပါတယ် resume ကျတော့ကနေဒါ resume နဲ့ singapore resume နဲ့မတူတာကနေဒါ resume မှာကျတော့ကျွန်တော်တို့ resume မှာ ตะปบบ่แท้อ่ะบ่าวပြီးတော့ resume เนี่ยมาเยียจี้ได้เฉ็ดดิโหเว้ยตรุตึบๆเยีย่ได้ตรุต่ําแม่ถ่าราก็ resume ဆိုတာน่ะမျက်ຫນ่าแท้บ่ปูอ่ะอูเตะ working hour ก็ဒီมายုံးหลုတ်ๆတယ်ဆိုရင်9 to 5ဒါမှမဟုတ်ရင်8 to 4ရှိပါတယ်สิงคูแท้တော့တနားရက်ယောတာဗောเนาะสิงคูมาတော့9 to 6ဆိုတော့လဆာတော့ဒီมาပုံမှန်အဖြစ်နှစ်ပတ်တစ်ခါပေးပါတယ် now อคอนจองปล่อยมาซုံးอ่ะอคอนจองเนาะเราจะตีราคาบ่ไม่ตีบ่าวだแม้สิงคโปร์แท้ซ่าเนี่ยที่มาอคอนอ่ะများပါတယ်များๆย่าယျာများไปရပါတယ်ดีจ่าไม่ตีบ่าวတိောက်เนี่ยတိောက်ဝင်ွေလဲမတူတဲ့အတွက်တိောက်เนี่ยတိောက်အဖြတ်ခံရတဲ့อคอนငုံတာလဲမတူပါဘူးအခုเม้ท่าละအကူကျွန်တော်อาจารย์ပြည့်ジナルကအရင်ဆုံးจ้องเนี่ยပဲဖြစ်ဖြစ် Express Entry เนี่ยပဲဖြစ်ဖြစ် Visa ရအောင်အရင်လောက်လိုက်ပါအောင်ကျန်တဲ့ကိစ္စတွေကိုနောက်မှปูပါအရင်ဆုံးအဲ့ဒါတွေကိုစိတ်ထဲမှာမထည့်ထားပါနဲ့ ongoing လို့ပြောကြပါတယ်